မာကိုရဲ့ပြေးလမ်းကြောင်းတော့ပြေးလိုက်ရမြားမာကိုရဲ့ရထားသေးတယ်ဝင်းမြင့်ရှုကန်နေပေးတာလေမာကိုလိုင်းနေတဲ့ရထားသေးတယ်မြားမာကိုပဲလက်ယူဖို့ကြိုးစားတယ်မာကိုပဲအချိန်ကြီးကြည့်နေမြားလက်ယူထားတဲ့ရသေးတယ်မြားမာကိုပဲလည်းနဲ့ပြန်တွဲတယ်ဇူးမနာတဲ့ကိုရှင်းထုတ်ထားနိုင်ဖဲပဲခင်ဗျာမာကိုညာချောင်းပေးထားတယ်ညာချမ်းမှာရှိနေကိုထွေးဖဲကမင်းတရားတိုက်ဖိတ်ပြန်ဖင်လာတယ်မြားမာကိုမာကိုပဲရှုမျိုးလို့ပေးထားတယ်ကိုထွေးရထားတယ်မြားပြောင်းလက်ထွက်တယ်ပါတယ်တွန်ဂူရောမကြော်ဘူးညာမာကိုရှုပြန်ပေးထားတယ်ညာရတာတည်တယ်ဇွဲကပင်တင်းမယ်ဇွဲကပင်တင်းအောင်ယနေ့ပွဲစီမှာမကွေး